အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ချစ်စွာသောမိတ်ဆွေများအားလုံးမင်္ဂလာပါကျွန်တော်အမြဲတမ်းမျှဝေနေကြတိုင်းအင်္ဂလိပ်ဘာသာစကားကိုအခြေခံနေစပြီးတော့လေ့လာနေတဲ့မိတ်ဆွေတွေအတွက်ပညာဒါနသင်ခန်းစာလေးတွေမျှဝေပေးလျက်ရှိပါတယ်အရှိကသင်ခန်းစာမှာကျွန်တော်ပြောခဲ့တဲ့အတိုင်း adjective ဆိုတာဘလို့စကားလုံးလေးတွေလဲပြီးတော့နောက်တော့ those these အဲ့ဒီစကားလုံးလေးတွေကိုထပ်ပြီးတော့ကျွန်တော်အတူတူလေ့လာကြပါမယ်အဲ့တော့ကျွန်တော်တို့ရဲ့သင်တန်းရဲ့ရွယ်ချက်အတိုင်းပဲမရှိလို့မသင်မသင်လို့မတက်မတက်လို့မသိမဖြစ်ရလေအောင်ကျွန်တော်တို့သိတဲ့နည်းနည်းလေးကိုစ조사ပြီးတော့မိတ်ဆွေတို့ကိုအမြဲမျှဝေပေးလျက်ရှိပါတယ်ဒါကြောင့်မလို့သင်ခန်းစာလေးတွေရလဲအဆက်ဆက်လေးတွေရှိတဲ့အတွက်ကြောင့်မလို့သင်ခန်းစာလေးတွေကိုမကြော်ဘဲနဲ့လေ့လာရင်တော့အကောင်းဆုံးပါပဲလို့မိတ်ဆွေတို့ကိုအကြံပေးပါရစေโอเคเนาะဆိုတော့ကျွန်တော်တို့အရှိသင်ခန်းစာမှာပြောခဲ့ကြတယ် adjectives adjectives ဆိုတာကမြန်မာလိုပြောမယ်ဆိုရင်တော့ကျွန်တော်တို့ပြောကြတယ်နာမဝိသေသနာငငယ်တုန်းကကြက်ခဲ့တယ်နာမဝိသေသနာဆိုတာဘာလဲနံကိုအထူးပြုသောပုဂ္ဂိုလ်နံကိုအထူးပြုသောစကားလုံးကို adjectives နာမဝိသေသနာလို့ခေါ်ပါတယ်ဆိုပြီးတော့ကျွန်တော်တို့ကြက်ခဲ့ကြတယ်ဟုတ်တာပေါ့နော်။ဘာကိုအထူးပြုတာလဲဆိုရင်ကျွန်တော်တို့အရှိသင်ခန်းစာမှာမိတ်ဆွေတို့ကိုအကျူလေးနော်စဉ်းစားခါထားသလိုပဲကျွန်တော်တို့အတူတူစဉ်းစားခဲ့သလိုပဲ။နောင်းပေါ့။နောင်းနောင်းဆိုတာပါလဲဆိုအမိဒီပေါ့။အဲ့ဒီအမိဒီအခြေအနေတွေကိုပို့ပြီးတော့ပေါ်လင်းသွားအောင်ပေါ်ပြပေးတဲ့စကားလုံးတွေကို adjectives လို့ခေါ်တယ်။အဲ့တော့ကျွန်တော်တို့အများစုသိကြတဲ့ဟာကတော့adjectives လို့ပြောလိုက်တာနဲ့မြန်မာလိုဩသောနဲ့ဇုံနဲ့ဆိုဒီလိုပြောကြတယ်เนาะပြီးရင်စကားပြောတဲ့နေရာမှာဆိုတော့ဒဲ့ပေါ့ဒဲ့เนาะရုပ်ချောသောကောင်လေးလို့မပြောပဲနဲ့ရုပ်ချောတဲ့ကောင်လေးဒဲ့ဆိုပြီးတော့ပြောကြတယ်အဲ့တော့သောတို့ဒဲ့တို့အဓိပ္ပာယ်ရတယ်ပေါ့เนาะဒါပေမဲ့နည်းနည်းလေးတစ်ဆင့်ထပ်ပြီးတော့တိုးပြီးတော့စဉ်းစားကြည့်မယ်ဆိုရင်သောတွေဒဲ့တွေစုံတဲ့စကားလုံးမှာမှ adjective လားဆိုတော့မဟုတ်ပြန်ဘူးတဲ့ဒါလေးကိုနည်းနည်းကျွန်တော်တို့เนาะစဉ်းစားကြည့်ပါမယ် a teacher ဆရာတယောက်ပါတဲ့เนาะကျွန်တော်ဆရာတယောက်ဘာဆရာတယောက်လဲဆိုရင်ဒီကြားထဲမှာသူ့ကိုကျွန်တော်တို့ကပို့ပြီးတော့ပေါ်လွင်အောင် a school teacher ကျောင်းဆရာတယောက်ဩကျောင်းဆိုတဲ့စကားလုံးเนาะကျောင်းဆိုတဲ့စကားလုံးအဲ့တော့ဒီ school ဆိုတာမေးစုစဉ်းစားကြည့်ပါ school ကျောင်းဒေါ်လာဒေါ်နဲ့ဆုံးလားဒဲနဲ့ဆုံးလားမဆုံးဘူးเนาะ school ဆိုတာကျောင်းလေကျောင်းလောပါကြီးလေနာမည်ကြီးပေါ့နာမည်ဆိုတော့ဒါကြီးอ่ะ noun မဟုတ်ဘူးလား noun မဟုတ်အဲ teacher ကော noun မဟုတ်ဘူးလား noun မဟုတ်အဲ့တော့ဒီလိုမျိုးဇကစုမှာဆိုရင် a school teacher ကျောင်းဆရာတယောက်ဒါဆိုရင်ဒီအရှိကschool ဆိုရဲ noun ကြီးကအနောက်က teacher ကိုတွားပြီးတော့အထူးမပြုဘူးလားပြုတယ်တဲ့ဒါကြောင့်မလို့တဆင့်တက်ပြီးတော့နည်းနည်းလေးတွေးကြည့်ရမှာစဉ်းစားကြည့်ရမှာကျွန်တော်တို့ငယ်တုန်းကကြက်ခဲ့သလိုပဲဒေါ်တွေဒဲတွေနဲ့သုံးမ adjectives မဟုတ်ပဲနဲ့ဒီအရှိက noun ကိုအရှိကအထူးပြုတဲ့စကားလုံးတွေဒီလေ noun ဖြစ်လင့်ကစားသူ့ကိုကျွန်တော်တို့ကဗာလဲ adjectives တာဝန်ထမ်းဆောင်နေတယ် noun လို့ပြောလို့ရပါတယ်ဒါလေးကိုကျွန်တော်တို့မှတ်ထားပါနော်အကုန်လုံးကျွန်တော်တို့ကပုံသေးဟာနောင်ရဲ့ရှိမှာတော့တဲ့ဆိုပြီးတော့တွားပြီးတော့မှတ်လို့မရပါဘူးတဲ့ဒါကြောင့်မလို့ဒီလိုစကားလုံးမျိုးလေးတွေစကားစုလေးတွေမှာဆိုရင်နောင်ကနေပြီးတော့အရှိကနောင်ကအနောက်ကနောင်ကိုတွားပြီးတော့ဘာလုပ်တာလဲအထူးပြုတာအထူးပြုတဲ့အတွက်ကြောင့်မလို့သူဒီဘာတာဝန်ထမ်းဆောင်တာလဲဆိုရင် adjectives တာဝန်ထမ်းဆောင်နေတဲ့နောင်ဆိုပြီးတော့ကျွန်တော်တို့သိရပါမယ်အဲ့ဒါလေးတွေကိုလည်းကျွန်တော်တို့ဘုဒ္ဓတာအနေနဲ့မိတ်ဆွေတို့မှတ်ထားပါဦးနော် a school teacher a university teacher university u n i v e r s i t y university အေးပဲထည့်ရမယ်နော်ဟာဘာဖြစ်လို့လဲမဟုတ်ဘူးလေဆရာဒီရှိမှာ a e i o u လေကျွန်တော်တို့ကြက်ခဲ့တယ် a e i o u ဟလာပါတယ်ဆိုရင် a နဲ့ထည့်ရမှာပေါ့ဘယ်က a university ရမှာလဲ n university ပေါ့မဟုတ်ဘူးနော်သူ့ကိုအတန်ထွက်လိုက်တဲ့အခါကျ u
ni virus de yu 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 so re atan yi twat ni ba de no atan ma hoh hu no bi dan yi twat ni ba de da ja ma lo no da ja ma lo tu ko jano ru ga a the ya chin phit ba de a shi tin gan sa ma le jano ru pyo ka de lo be hou r no ha wa lo jano ru ma twat hu belo twat le hour hour okay hour လို့ထွက်တဲ့အတွက်ကြောင့်မလို့တဲ့ဒီဘက်မှာကျွန်တော်ပြန်ရေးလိုက်မယ်နော်မြင်အောင် hour hour လို့ထွက်တဲ့ကြောင့်မလို့ကျွန်တော်က hour လို့ထည့်မှာလား an hour လို့ထည့်မှာလား hour h then the silent letter ဖြစ်နေတယ်ဒီမှာဒီ h ကဒီ h ရဲ့အတန်လေးဒီမပါဘူး hour h နဲ့စပါမယ်လေ okay နော် h နဲ့စပါမယ်လေဘာတန်ထွက်နေလဲဆိုတော့တရတန်နဲ့စတယ် hour hour ဆိုတဲ့အတန်ထွက်တဲ့အတွက်ကြောင့်မလို့ဒီမှာဆိုရင်ကျွန်တော်တို့က an hour လို့ပြောရမယ်ဒါလေးတွေကျွန်တော်တို့အခြေခံလေးတွေသိထားရမှာပေါ့နော်ဒါကြောင့်မလို့လဲဒီမှာ an university mobile နဲ့ a university teacher ပေါ့နော်တက္ကသိုလ်ဆရာတယောက်ပေါ့ okay နော်ဒါဆိုရင်ဒီရှိက university ဆိုတဲ့စကားလုံးအောင်တက္ကသိုလ်ဆိုတာဒါကြီးရောနောင်မဟုတ်ဘူးလားနောင်မောအနောက်ကဒီ teachers ရဲ့ဟာကောနောင်မောဘူးလားနောင်မော okay နော်အဲ့တော့အရှိကနောင်ကအနောက်ကနောင်ကိုအထူးပြုတယ်ဒါကြောင့်မလို့နော်ဒီနောင်လေးတွေဒီအဲ့လိုပုံစံနောင်လေးတွေ adjectives ပုံစံမျိုးတာဝန်ထမ်းဆောင်နေတဲ့နောင်လေးတွေဖြစ်ကြပါတယ်ဒီလိုစကားစုလေးလည်းရှိကြပါတယ်နော် okay ဒါကတော့ကျွန်တော်တို့ဒေါ်တွေဒဲတွေမှမဟုတ်ဘူးဒီလိုပုံစံ adjectives လေးတွေလည်းရှိကြတယ်လို့ကျွန်တော်တို့ပြောကြပါတယ်။နောက်မှကျွန်တော်တို့ထပ်ပြီးတော့မိတ်ဆွေတို့ကိုထပ်ပြီးတော့ရှင်းပြအောင်ပါမယ်။ဘာလဲဆိုတော့ adjectives တွေဒီသတ်မှတ်ထားတာရှိပါတယ်။เนาะ predicative adjective လို့ခေါ်တဲ့ကရိယာနောက်မှထားပြီးတော့သုံးရတာမျိုးเนาะဖြစ်ကြောင်းကိုပြတဲ့ adjective ။နောက်ပြီးတော့ attributive လို့ခေါ်တဲ့နောက်ရဲ့ရှိမှာပဲထားပြီးတော့သုံးရတဲ့ adjective မျိုး။အဲအဲ့လိုမျိုးစားတွေလေခွဲထားပါတယ်ဒါကတော့နောက်မှကျွန်တော်တို့ထပ်ပြီးတော့ခွဲကြမယ်เนาะဟုတ်ပြီအဲ့တော့ဒီနေ့မှာတော့ adjective ဆိုတာဘယ်လိုစကားလုံးမျိုးလဲဆိုတာကိုကျွန်တော်တို့လေ့လာကြမှာဖြစ်ပါတယ် okay အဲ့တော့မေးစရိုအနေနဲ့စာအုပ်ထဲမှာရေးမှတ်ပြီးတော့လေ့လာမယ်ဆိုလဲရတယ်ဒါမှမဟုတ်လဲပုံလေးတွေရိုက်ထားပြီးတော့เนาะကိုအားတဲ့အချိန်မှာပြန်လေ့လာရင်လဲရတယ်အဆင်ပြေတယ်လို့လေ့လာပါเนาะအဓိကကတော့လေ့လာရင်ねလေ့ကျင့်ရမယ်လေ့လာရင်ねလေ့ကျင့်ရမယ်အတခါလေးတွဲလုတ်သွားရင်အကောင်းဆုံးပါပဲနော်လေးလိုင်းလေးချင်းလေးလိုင်းလေးချင်းဟုတ်ပြီဒါဆိုရင်ကျွန်တော်တို့ပြန်သွားကြမယ် adjective ဆိုတာက noun ကို describe လုပ်တယ်ဖော်ပြတယ်ဆိုတာသိပြီးသွားပြီသိတာဗောဒါနော်ငယ်ငယ်လေးကတည်းကသိခဲ့တာဗောအာဆရာပြောမှမဟုတ်ပါဘူးနော်ရုပ်ချောတယ်ဆိုလို့ဒါနားထောင်နေတာသိပြီးသားတွေပါအမှန်ပါတယ်နော်ကျွန်တော်တို့အကုန်လုံးသိပြီးသားပါဒါဆိုရင်အဲ့ဒီ noun လေးတွေကိုဖော်ပြတဲ့စကားလုံးလေးတွေရှိတယ်ဘယ်လိုစကားလုံးမျိုးလေးလဲဆိုရင်เนาะ number ကျွန်တော်တို့ပြောနေတယ်ဗာလဲ number number လို့ပြောတာเนาะ number number လို့ပြောကြတာ english လို့ကြတော့ number ကိန်းဂဏန်းနေပေါ့ကိန်းဂဏန်းနေတာဘာကြီးလဲ1တို့2တို့3တို့เนาะ cardinal number နဲ့ ordinal number ဘာကိုပြောတာလဲဆိုရင်အစင်လိုက်ကိုပြောတာအရေအတွက်ကိုပြောတာအကျင့်ရည်အတွက်မြောက်ကိုပြောတာဒါနံပါတ်မှလည်းအဲ့လိုမျိုးလေးရှိတယ်နော်အရည်အတွက်ကိုရည်တယ်1 2 3 4တခု2ခု3ခု4ခု5ခု6ခုအော်ငါမှတော့အဲဘောပင်6ချောင်းရှိတယ်ဥမာဘောပင်6ချောင်းရှိတယ်စီထားတယ်ဟို3ချောင်းမြောက်ဘောပင်မင်းလိုချင်ယူသွား3ချောင်းမြောက်ဘောပင်ဒါဆိုရင်အကျင့်ရည်အတွက်မြောက်ကိုပြောတာအဲ့တော့ကိကနဲ့ရည်တက်တယ်ဆိုတဲ့နေရာမှာလည်းရည်အတွက်ကိုရည်အတွက်တာရှိလို့အကျင့်ရည်အတွက်မြောက်ကိုပြောတာလည်းရှိငါမင်းကိုပြောတာ၄ချိန်မြောက်ရှိပြီနော်ဒီနော်၄ချိန်မြောက်ရှိပြီနော်ဒါကအချိန်မြောက်ကိုပြောတာငါမင်းကိုပြောတာ၄ခါရှိပြီနော်အရေးအတွက်ကိုပြောတာအဲဒါလေးလည်းရှုပ်တက်တယ်နော်ဒါနောက်မှကျွန်တော်တို့ထပ်ပြီးတော့မိတ်ဆွေတို့ကိုအသေးစိတ်မျှဝေပါမယ်အဲ့တော့ number ကိန်းကနန်းတွေကိုဖော်ပြတဲ့စကားလုံးတွေကလည်း adjectives တွေဖြစ်တယ်ဒါကြောင့်မို့ကျွန်တော်တို့သိထားတဲ့1 2 3 4 5 6 7 8 9အဲဒါတွေစရှိသဖြင့်ဒါမှမဟုတ်ရင်ဤအကျင့်ရည်အတွက်မှောက်ပြောရဲနော် first to second to third to အဲဒီလိုစကားလုံးလေးတွေကလည်းအဲ့ဒါတွေကလည်း adjectives တွေဖြစ်တယ်မှတ်ထားနော်ဒါဆိုရင်ကိန်းဂဏန်းတွေက adjectives တွေပေါ့နော် now noun တွေကိုဖော်ပြတဲ့
OPINION. Opinion လို့မထွက်ပါဘူးเนาะ opinion opinion အဲ့တော့ကျွန်တော်တို့ use this လေးရှိရ in mind in mind opinion opinion in my opinion ကျွန်တော်အမြင်ပြောရမယ်ဆိုရင်အဲ့လိုလေးတွေအရှိရနေပြောလို့ရတယ် we are ew view in my view ကျွန်တော်အမြင်ပြောရမယ်ဆိုရင်အဲ့လိုဒီလိုပြောလို့ရတယ်เนาะ in my opinionopinion မဟုတ်ပါဘူးเนาะအာအဒါနဲ့ opinion အဲ့တော့အမြင်ယူဆတွေကိုပြောတာဘာအမြင်ယူဆတွေကိုပြောရလာလဲဆိုရင်ဒီနောင်ဤပုံမှာကိုကြည့်ပြီးတော့အမြင်ယူဆတွေပြောတာเนาะနောင်ကအရာဝတ္ထုဖြစ်ဖြစ်မယ်တရှိဖြစ်ဖြစ်မယ်တမဲဖြစ်ဖြစ်မယ်ဆိုကြပါစို့เนาะမိန်းကလေးဆိုရင် pretty အော်လှပတော့ okay ကဲကိစ္စတွေဆိုရင်ဟာအဲ့ဒါအရေးကြီးတယ်ဆိုရင်IMPORTANT TANT important အရေးကြီးတော့အရေးကြီးတော့အဲ့တော့ကိစ္စအရာဝတ္ထုလူပုဂ္ဂိုလ်ပေါ်မှာမူတည်ပြီးတော့ပြောတဲ့အမြင်နဲ့ဆိုင်ရင်သက်ဆိုင်တဲ့စကားလုံး funny ရည်စရာကောင်းတော့ okay happy ပျော်စရာကောင်းတော့အဲ့ဒီလိုစကားလုံးမျိုးလေးတွေပေါ့အဲ့လိုမျိုးစကားလုံးလေးတွေအမြင်ယူဆနဲ့ပတ်သက်ပြီးတော့ပြောတဲ့စကားလုံးလေးတွေကလည်း adjectives တွေဖြစ်ပါတယ်အဲ့တော့ number opinion နော်ဘလို့စကားလုံးမျိုးစားလေးပုံစံလေးတွေက adjectives တွေဖြစ်လဲဆိုတာမိတ်ဆွေတို့ကိုမျှဝေပေးနေခြင်းဖြစ်ပါတယ်နော်ဒီနောင်လေးပုံမှာထပ်ပြီးတော့ဖော်ပြနိုင်တဲ့စကားလုံး size အရွယ်အစားတွေ size အရွယ်အစားတွေဆိုတော့ဗါလဲကြီးတယ် big ရက်ရှိတယ် tallပူတယ် short တင်းငယ်တယ် small and little အစားရှိသဖြင့်ဒီလိုမျိုးပေါ့နော်အဲ့လိုစကားလုံးတွေက size အရွယ်အစားကိုဖော်ပြတဲ့စကားလုံးတွေဒီလေဒါတွေကလည်း adjectives တွေဖြစ်ပါတယ်ဘယ်နော်ဒါလေးတွေမိတ်ဆွေတို့မှတ်ထားလို့ရတယ် okay နောက်ပြီးတော့ဗာလဲဆိုရင်တဲ့ age အသက်အရွယ်ကိုဖော်ပြတာအသက်အရွယ်ကိုဖော်ပြတယ်ဘာလို့လဲဆိုရင် old oldအိုးတော့ဟောင်းတော့ငယ်တော့အကျက်ခဲ့တယ် YOUNG ငယ်ရွယ်တော့NEW new တက်တော့အစ်စ်ဖြစ်တော့ okay နော်အဲ့လိုမျိုးစကားလုံးတွေရာလေအသက်ရွယ်ကိုဖော်ပြတဲ့စကားလုံးတွေရာလေ adjectives တွေဖြစ်တယ်တဲ့ဘာလို့ဖော်ပြမှာလဲဆိုရင်နောင်ကိုဖော်ပြတာဒါလေးတွေမိတ်ဆွေတို့မှတ်ထားလို့ရတယ်နောက်ပြီးရင်ね shape ဆိုပါလဲဆိုရင်ပုံတံဆိုတာကလုံးဝင်တာလားလေးတောင်ဖြစ်တာလား three gan ဖြစ်တာလားအဲ့လိုစကားလုံးမျိုးလေးရာလေ adjectives တွေဖြစ်ကြပါတယ် number opinion size age shape okay နော်ပုံမှန်တံတွေကိုဖော်ပြ s q U A R E square လေးတောင်ဖြစ်တော့ circular အဝိုင်းဖြစ်တော့အဲ cubit အဲဒါမျိုးတွေပေါ့နော်အဲ့လိုစကားလုံးတွေပုံမှန်တံကိုဖော်ပြတဲ့စကားလုံးတွေဟာလည်းပဲ adjectives တွေဖြစ်ပါတယ် okay ကျွန်တော်တို့ဆက်ပြီးတော့သွားမယ်နော်ပြီးတော့တဲ့ C O L O U ကလည်းရေးလို့ရတယ် R လည်းရေးလို့ရတယ်နော် R ဆိုရင်တော့ဒါ US U R ဆိုရင်UK ပေါ့ okay color အရောင်နေ red green black white blue ဒီအရောင်နေပေါ့နော်အဲ့ဒီအရောင်နေရလဲပဲဘာလဲဆိုရင် adjectives တွေဖြစ်တယ်ဒါဆိုမိတ်ဆွေတို့မှတ်တာပေါ့နော်ကျွန်တော်တို့သိပြီးသားဒီကိန်းကနန်းနေအရောင်နေဆိုတာဒါ adjectives တွေဖြစ်ပါတယ် okay နော်ဒါဆိုရင် number opinionsize age shape color အဲ့ဒါဆိုရင်ဒီကျွန်တော်တို့သိထားတဲ့နောင်တွေကိုဒီအရာရှိလားမရှိလားဖော်ပြလို့ရတယ်เนาะနောင်တွေရဲ့အရေးအတွက်ကိုဖော်ပြလို့ရတယ်နောင်တွေပေါ်မှာမူတည်ပြီးတော့ opinion အမြင်တွေပါတဲ့စကားလုံးတွေဖော်ပြလို့ရတယ်အရွယ်အစားကိုဖော်ပြလို့ရတယ်အသက်အရွယ်ကိုဖော်ပြလို့ရတယ်ပုံမှန်တံတန်ကိုဖော်ပြလို့ရတယ်အရောင်တွေဖော်ပြလို့ရတယ်ဒ
ီစကလုံးပုံစံလေးတွေကဒါတွေကဘာလဲဆိုရင် adjectives တွေဖြစ်ပါတယ်โอเคเนาะကဲနောက်ပြီးတော့တဲ့ဘာလေးတွေကြံနေလဲဆိုကျွန်တော်ဒီပေါ်လေးမှာထပ်ပြီးတော့ရေးလိုက်မယ်เนาะတဏျာတည်းဖြစ်သွားပါเนาะနောက်ပြီးရင်တဲ့ဒီနောင်းကိုဘယ်စကလုံးလေးပုံစံလေးတုံးပြီးတော့ဖော်ပြလို့ရသေးလဲဆိုရင်တဲ့เนาะ origin origin ဆိုတာဘာပြောရလဲဆိုရင်ဘယ်ဒေသလာလဲဘာနဲ့ဘယ်နိုင်ငံကဆိုင်တာလဲအစရှိသဖြင့်ဥပမာဆိုရင် Korean Korea ဆိုတာကနိုင်ငံပါเนาะ Korea နိုင်ငံနဲ့သက်ဆိုင်သောဆိုရင် Korean okay American Italian အစရှိသဖြင့်ဒီလိုเนาะဥပမာဆိုရင်ဒါလေးကပတ်စံ8နောင်လေးကပတ်စံ8ပဲထားပါတော့ဒါဆိုရင်အော်ဒါကကိုရီးယားပတ်စံ8ဒါကဘယ်ကလုတ်တဲ့ပတ်စံ8အစရှိသဖြင့် Chinese Indian အဲဒါမျိုးလေးတွေတုံးလို့ရပါတယ်အဲ့လို origin ကိုခေါ်တဲ့စကားလုံးမျိုးတွေကလည်း adjectives တွေဖြစ်ကြပါတယ်โอเคเนาะဘာကိုဖော်ပြမှာလဲနောင်ကိုဖော်ပြမှာเนาะနောက်ပြီးတော့ဘာတွေရှိသေးလဲဆိုရင် material ဒီနောင်လေးကဥပမာအရာဝတ္ထုပစ္စည်းဆိုရင်ဘာနဲ့လုပ်ထားရလဲ golden ရွှေနဲ့ပြုလုပ်ထားသောwooden တက်သားနဲ့ပြုလုပ်ထားတော့အဆရှိသဖြင့်เนาะအဲ့ဒီတက်ဆိုင်နဲ့တက်ဆိုင်နဲ့ဒီနောင်းလေးဟာဥပမာတက်မဲ့အရာဝတ္ထုဆိုရင်သူပြုလုပ်ထားတဲ့အရာတွေကိုဖော်ပြတဲ့စကားလုံးမျိုး golden ရွှေနဲ့ပြုလုပ်ထားတော့ wooden တက်သားနဲ့ပြုလုပ်ထားတော့ plastic နဲ့ပြုလုပ်ထားတော့ silk ပိုးတယ်နဲ့ပြုလုပ်ထားတယ် leather နဲ့ပြုလုပ်ထားတယ်အဆရှိသဖြင့်အဲ့လိုစကားလုံးတွေကလည်း adjectives တွေဖြစ်ပါတယ်ဘာ adjectives လဲဆိုရင် noun ကိုဖော်ပြတဲ့ adjectives တွေဖြစ်ပါတယ်เนาะ adjectives ကတော့သိရဒါပေမဲ့ဘလို့စကားလုံးပုံစံမျိုးလေးလဲဆိုတာမိတ်ဆွေတို့ကိုမျှဝေပေးခြင်းဖြစ်ပါတယ်เนาะ okay နောက်ဘာလဲရှိသေးလဲဆိုရင်တဲ့အဲ့ဒီ noun လေးနဲ့ပတ်သက်ပြီးတော့အဲ့ဒီ noun လေးရဲ့တည်ရှိမှုလုပ်ပုံကိုင်ပုံရဲ့ purpose ရည်ရွယ်ချက်ဥပမာမိန်းကလေးတယောက်ဆိုအဲ့မိန်းကလေးကဘာလုပ်နေလဲ။ဘာလုပ်နေတဲ့မိန်းကလေးလဲ။လမ်းလျှောက်နေတဲ့မိန်းကလေး၊စာကြက်နေတဲ့မိန်းကလေးအစရှိသဖြင့်အဲ့လိုရည်ရွယ်ချက်ကိုဖော်ပြတဲ့စကားလုံးမျိုး sleeping အိပ်ပျော်နေသော working လမ်းလျှောက်နေသောကျွန်တော်အောက်ကလေးမှာနည်းနည်းထည့်ကြည့်လိုက်မယ်နော်။ဒါလေးနည်းနည်းဖြတ်လိုက်ပါမယ်။စားရှိသဖြင့်เนาะအိပ်ပျော်နေသောလမ်းလျှောက်နေသောဟင်းချက်နေသောအစရှိဖြင့်သူနဲ့နောင်းနဲ့တက်ဆိုင်ရာတက်ဆိုင်ရာရည်ရွယ်ချက်တွေကိုဖော်ပြတဲ့စကားလုံးမျိုးတွေကလည်း adjectives တွေဖြစ်ပါတယ် okay ဒါဆိုရင်မိတ်ဆွေတို့အနေနဲ့เนาะ adjectives တွေဆိုတာဘလို့စကားလုံးမျိုးတွေလဲဆိုတာကိုမိတ်ဆွေတို့သိသွားပြီအမျိုးအစားတွေ adjectives အမျိုးအစားတွေခွဲပြတာမဟုတ်သေးဘူးเนาะအများကြီးကြံသေးတယ်เนาะကျွန်တော်တို့ပုံစံတွေကအများကြီးကြံပါသေးတယ်။ဒါကဘာလဲဆိုရင် adjectives ကဒီလိုမျိုးပုံစံစကားလုံးတွေရှိတယ်ဆိုတာကိုကျွန်တော်တို့လေ့လာခြင်းဖြစ်ပါတယ်။ဘာလဲ number ကိန်းဂဏန်တွေ1 2 3 4ကိန်းဂဏန်ဆိုတဲ့နေရာမှာရည်တွက်တဲ့ကိန်းဂဏန်အချင်းရည်တွက်မြောက်ကိုပြောတဲ့ကိန်းဂဏန်ဒါတွေရှိတယ်နော်။ opinion အမြင်ယူဆကိုပြောတဲ့စကားလုံးလေးတွေโอเคเนาะ now noun นี่ကိုဖော်ပြရဲ size အရွယ်အစားကိုဖော်ပြရဲစကားလုံးนี่ age အသက်အရွယ်ကိုဖော်ပြရဲစကားလုံးนี่ shape ပုံမှန်သဏ္ဍာန်ကိုဖော်ပြရဲစကားလုံးนี่ color အရောင်တွေကိုဖော်ပြရဲစကားလုံးนี่ origin ဘယ်ကလာလဲဆိုတာကိုဖော်ပြရဲစကားလုံးนี่ material ဘာနဲ့လုပ်ထားလဲဆိုတာကိုဖော်ပြရဲစကားလုံးนี่ purpose ရည်ရွယ်ချက်တွေဒီနောင်တည်ရှိမှုဖြစ်တည်မှုဘာတွေလုပ်နေတာလဲဘာနဲ့ဆိုင်တာလဲဆိုတဲ့ purpose ရည်ရွယ်ချက်ကိုဖော်ပြတဲ့
ဇက်ကလုံးတွေโอเคအဲ့ဒီဇက်ကလုံးပုံစံလေးတွေဟာ adjectives ဇက်ကလုံးတွေဖြစ်ကြပါတယ်ဒါကကျွန်တော်တို့အကြံဉာဏ်သိအောင်ဒါဆိုရင်မိတ်ဆွေတို့ကဘယ်လိုကြိုးစားလို့ရလဲဆိုရင်ဒါက noun တစ်ခုရှိတယ် noun တစ်ခုရှိတယ်ဆိုရင်အဲ့ဒီ noun ကို number ကိန်းကနဲနဲ့ရေးတွက်လို့ရလားဇက်ကလုံးစဉ်းစားလို့ရတယ်နော်ဒီနောင်ပေါ်မှာမူတည်ပြီးတော့လူပဲဖြစ်ဖြစ်ရာဝတ္ထုပဲဖြစ်ဖြစ်အဲ့ပေါ်မှာသူနဲ့သက်ဆိုင်တဲ့အဖိနဲ့အမြင်ယူဆဇီးကြီးသောချစ်စရာကောင်းသောအမြင်တင့်တယ်သောအစားရှိစေဒါမျိုးတွေပြောလို့ရတယ်။နောက်အရွယ်စားဖို့ပြလို့ရနိုင်လားစဉ်းစားကြည့်မယ်။ Age အသက်အရွယ်ကိုဖို့ပြလို့ရနိုင်လားစဉ်းစားကြည့်မယ်။ Shape ပုံမှန်တန်ကိုဖို့ပြလို့ရနိုင်လားစဉ်းစားကြည့်မယ်။စဉ်းစားပုံစဉ်းစားနည်းကိုပြောတာနော်။နောင်တစ်ခုပေါ်မှာမူတည်ပြီးတော့ Color အယောင်နေရှိလားအရာဝတ္ထုပေါ်မှာရှိတာပေါ့ကျွန်တော်ဖော်ပြလို့ရနိုင်တယ်နော်ပြီးတော့အဲ့ဒီအရာဝတ္ထုလူပုဂ္ဂိုလ်ကဘယ်ဘာနဲ့ဆက်ဆိုင်ပြီးဘယ်ကနေလာတာလဲ origin material အရာဝတ္ထုဆိုရင်တော့ဘာနဲ့ပြုလုပ်ထားတာလဲဝါနဲ့ပြုလုပ်ထားတာလားတစ်သားနဲ့ပြုလုပ်ထားတာလားအဲ့ဒီအရာဝတ္ထုရဲ့ဖြစ်တည်မှုဘာရည်ရွယ်ချက်လဲရည်ရွယ်ချက်နဲ့သက်ဆိုင်တာဘာလို့ဖို့လဲဩဒါစာရေးအတွက်သုံးတဲ့ပစ္စည်းအဲ့ဒါတော့ရုပ်ရှင်ကြည့်ဖို့အတွက်သုံးတဲ့ပစ္စည်းသူ့ရဲ့ purpose ရည်ရွယ်ချက်ကိုဖော်ပြတဲ့ဇာတ်ကလေးမျိုးတွေအဲ့လိုမျိုးပုံစံဇာတ်ကလေးတွေက adjectives တွေဖြစ်ကြပါတယ်။ဘာကိုဖော်ပြမှာလဲ noun ကိုဖော်ပြမှာပါတဲ့။အဲ့ဒါစဉ်းစားလို့ရပြီ။ကိုယ့်အိမ်မှာရှိတဲ့ noun လေးတစ်ခုအရာဝတ္ထုလေးကိုတစ်ခုရှိပြီဆိုရင်အဲ့ဒီအရာဝတ္ထုနဲ့ကြည့်ပြီးတော့ဒါတွေကဖော်ပြလို့ရနိုင်လားဒီဇာတ်ကလေးတွေအဲ့ဒါစဉ်းစားရမယ်။ဒါစဉ်းစားပုံစဉ်းစားနည်း noun တစ်ခုကိုကြည့်ပြီးတော့ adjectivesဇာတ်ကလုံးတွေကိုစဉ်းစားပုံစဉ်းစားနည်းဖြစ်ပါတယ်အဲ့တော့ဒီဇာတ်ကလုံးလေးတွေက adjectives ပုံစံနည်းဖြစ်ပါတယ်နောက် adjectives ရဲ့အမျိုးအစားတွေလည်းရှိပါသေးတယ်ဒါတွေကနောက်မှကျွန်တော်တို့ဆက်ပြီးတော့မျှဝေပေးပါမယ်နော်မဟုတ်ရင်မိတ်ဆွေတို့ပြင်သွားလိမ့်မယ်ဒါဆို ideas လေးနော်စိတ်ကူးလေးတော့တခုတော့ရသွားမယ်လို့ညွှန်လင်းပါတယ်နော်နောက်တစ်ခုလူတို့မောအရာဝတ္ထုဘောကိုကြည့်ပြီးတော့ဘယ်စကလုံးနေနဲ့ငါဖော်ပြလို့ရနိုင်လဲဆိုတာကိုမိတ်ဆွေတို့စဉ်းစားလေ့ကျင့်ရင်းနဲ့ကျွန်တော်တို့ဆက်ပြီးတော့သင်ခန်းစာသွားကြပါမယ်နော်ဟုတ်ပြီဒါဆိုရင်ကျွန်တော်ဒီဟာလေးတွေဖြတ်လိုက်တော့မယ်နော်ဒါလေးတွေဖြတ်လိုက်တော့မယ်လေရေးတွေကလည်းမလှပါဘူးနော်လေရေးတွေကလည်းမလှပါဘူးရုပ်ကလေးနဲ့နော်ရုပ်ကလေးချောချောလေးနဲ့ဒါကြည့်ပြီးတော့ထိမ့်ကြပါโอเคအဲ့တော့ကျွန်တော်တို့ this that ကိုတိပြီးသွားပြီเนาะ this ရဲ့ that ရဲ့ကိုတိပြီးသွားပြီအဲ့တော့ဒီနေ့ကျွန်တော်တို့ဆက်ပြောမှာက these ရဲ့ those ရဲ့လွယ်လွယ်လေးပါပဲเนาะ these ရဲ့ those ရဲ့โอเค these ရဲ့ those ရဲ့ဘယ်ချိန်မှာသုံးပါလဲဆိုရင်ညွန်ပြပြောဆိုမဲ့အရာဝတ္ထုလူပုဂ္ဂိုလ်ဒီသူတော့အများကြီးဖြစ်တဲ့အခါโอเคเนาะကိုညွန်ပြပြောဆိုမြန်မာလူကတော့ဒီဟာတွေဒီဟာတွေပေါ့ဒီပေါ့เนาะ those ကကြတော့ဟိုပေါ့ဒီဆိုရဲအဓိပ္ပာယ်က near နီးတာကိုပြောတာဟိုဆိုတာက far ဝေးတာကိုပြောတာလွယ်လေးပေါ့เนาะဒါဆိုရင်ကျွန်တော်တို့နည်းနည်းလေးပြန်ပြီးတော့အရှိယအကြောင်းအရာလေးပြန်ပြောကြည့်မယ်အရှိယအကြောင်းအရာကဘာလဲဆိုရင်ကျွန်တော်တို့ this နဲ့ that နဲ့ okay နော် this နဲ့ that နဲ့ this ဒီနီးတာကိုပြောတယ် that ဒီဝေးတာကိုပြောတယ်ဒါမဲ့ညွှန်ပြောဆိုမဲ့အရာဝတ္ထုလူပုဂ္ဂိုလ်ဒီဘာဖြစ်ရမလဲ singular okay နော်အနေငယ်ပေါ့ဒါဆိုရင်ကိုညွှန်ပြောဆိုမဲ့အရာဝတ္ထုဟာတခုတည်းမဟုတ်တော့ဘူးတခုထက်ပိုတယ်နှစ်ခု၃ခု၄ခု၅ခုအစရှိသဖြင့်သို့ရောအများကြီးဆိုရင်ကျွန်တော်တို့ဘာသုံးမလဲနီးတယ်ဆိုရင် these ဝေးတယ်ဆိုရင် those သုံးပါမယ်လွယ်လွယ်လေးပါနော်โอเคနော်ကဲအဲ့ဒါဆိုရင်ကျွန်တော်တို့ကြည့်အောင်နော်အဓိကဘာကိုကြည့်ရမှာလဲဆိုရင်ကျွန်တော်တို့ညွန်ပြပြောဆိုမယ်ကိန်းကိုအရင်ကြည့်ရမယ်အနည်းလားအများလား singular ဆိုရင်ခေါင်းထဲ this that this thatအော်ကိုညွန်ပြပြောဆိုမဲ့ဇက်ကလုံးနော်အရာဝတ္ထုလူပုဂ္ဂိုလ်သည်သို့ပေါ့အများကြီးဆိုတာနဲ့ခေါင်းထဲကို these those these တို့ရောက်လာရမယ်ပြီးတော့မှနီးတာဝေးတာပြန်ပြီးတော့ခွဲမယ်နီးတယ်ဆိုတာဘာကိုပြောတာလဲ it is within your reach လက်တကမ်းထဲမှာရှိတာ
โอเค T9 นาโกหนีเดลุขอไม่ถิผู้ส่วนดาซวนเวเดลุตะหมัดลุยาเดโอเคเนาะดาซวนจารย์เรารู้พอปะเมญญ์ปะเปาะสู่เมอยาเวทุลุปกโกดิพลูรอะมะเกยนี่บ่แกจิจิอองจารย์เรารู้เนาะสาจองเล That is your hat. It is on the table. Okay. Lene ti ni la so ma ti u. Ha mo bu le ni ni le ba le si ha yi so bi lo yan no nyin so nyin lo me ya au no. Eh jano ro ro pyo yin no hout de le ni ni da o. Ni ni da o no. Da ba me khon ya pyo ka de lo ba lene ma ti u so ra ne we de lo tat ma lo ya bi. Da tong lo ya bi no. A lo nyun mya pyo so me aya wathu le ko chi lai. Outhou le. Outhou le di singular la plural la. A yi twet ko chi lai. Takhu de. Outhou le ya takhu de. ဒါဆိုရင် singular singular ဆိုကြတဲ့ခေါင်းထဲကို this that ဝင်လာမယ်အဲ့တော့မထီဘူးဆိုတော့ तू ကပြောပြီ that is your head it is on the table ဇပွဲပေါ်မှာဒါဇပွဲပေါ်မှာ okay okay now ဆက်ကြည့်ပါဦးညွန်ပြပြောဆိုမယ်ဒါကပြောဆိုတဲ့ speaker ပါပြောတယ်လူเนาะအဲ့တော့ညွန်ပြပြောဆိုမယ်အရာတွေကိုကြည့်လိုက်ပါ singular လား plural လား plural ပေါ် plural ဆိုကြတဲ့ခေါင်းထဲကို these then those then ရောက်လာမယ် these those အဲ့ဒါเนาะရောက်လာဒါကြောင့်မလို့လေးလာရင်းနဲ့တခါတယ်လေးကျင်စင်းတယ်လေးလာရင်းနဲ့လေးကျင်ပါလေးလာရင်းနဲ့လေးကျင်ပါเนาะโอเคအဲ့တော့ပြောပြီဆိုလိုချင်တဲ့အဓိပ္ပာယ်ကဒီဟာတွေလို့ပြောမှာလားဟိုဟာလို့ပြောမှာလားဟိုဟာတွေအဲ့ဒါဟိုဟာတွေလို့ပြောမှာပေါ့เนาะအဲဟိုဟာတွေက areyour head အဲ့တော့ကြည့်ပါမယ်ဆိုတော့တေးရှိတီဓာတ်သုံးလုံးကတစ်လုံးနဲ့ဆိုတော့ s d e s ဒီမှာပါအောင် those သုံးလာပြီ those သုံးလာပြီဆိုရင်အနောက်မှာအများကြီးဖြစ်လာပြီเนาะဒါကြောင့်မလို့ head မှာ s အများကြီးလေးပေါင်းလိုက်တယ်ပေါ့ those are your heads ဟိုအရာမင်းအုတ်ထုပ်တွေဖြစ်တယ် they are those ဆိုကြတဲ့က it နဲ့မသုံးတော့ဘူးเนาะ they နဲ့သုံးတယ် they areon the table စပွဲပေါ်မှာရှိတယ်โอเคเนาะအဲ့တော့အ ਨੇ အများလေးတွေအဓိကအရေးကြီးတာတော့အ ਨੇ အများကိန်းဖြစ်ပါတယ်ကဲနောက်ကျွန်တော်တို့ဆက်ကြည့်အောင် these are my hands ဓာတ်တွေဓာတ်တွေလို့ပြောတာနော် these are plural ပြောနေတာနော် these are my hands ဓာတ်တွေကငါလက်တွေ this isThis ဖြစ်သွားပြီเนาะ This is my right hand right hand ညာဘက်လေညာဘက်လေ okay အဲ့တော့ဒါလေးလည်းမိတ်ဆွေတို့မှတ်ပါအောင် right left ပြီးသွားရင်အနောက်ကဒီလိုလေးခံပြီးတော့ handed ညာတန်ဘယ်တန်ဒီလိုပြောလို့ရပါတယ် adjectives လေးဖြစ်ပါတယ်เนาะ right handedဘာဖြစ်လို့ did လို့ထွက်တာလဲအရှိမပြောခဲ့တယ် TEDD okay left handed ညာတန်းဖြစ်တော့ဘယ်တန်းဖြစ်တော့ okay เนาะနောက်ပြီးတော့ on purpose purpose on purpose ရည်ရည်ချက်ဖြစ်တဲ့အဲ့ဒီအတွဲလေးလည်းမိတ်ဆွေတို့မှတ်ထားပါဘောเนาะဥပမာဆိုရင်ကိုကမှားသွားတယ်ဘောเนาะသမင်လုံးလိုက်တာမဟုတ်ဘူး I didn't do it on Okay ဒီလိုသုံးလို့ရတယ်เนาะ I didn't do it on purpose ငါသမင်တသက်ရည်ရွယ်ချက်ရှိရှိနဲ့လုပ်ခဲ့တာမဟုတ်ဘူးတဲ့ရည်ရွယ်ချက်ဖြစ်လို့ပြောတာပါเนาะ on purpose I didn't do it on purpose ဒီလိုလေးကျွန်တော်တို့သုံးလို့ရပါတယ် So မိကုံးမေးမယ်ဆိုရင်လဲ are you မင်းကလေ right handed left handed ညာတန်လားဘယ်တန်လား okay เนาะကြည့်ပြန်ကြည့်အောင် this ဖြစ်သွားပါပြီ this ဖြစ်သွားပါပြီ this is my right hand ဒါငါရဲ့ညာဘက်လက် this is my left hand ဒါကငါရဲ့ဘယ်ဘက်လက် okay เนาะညာဘက်လက်ဘယ်ဘက်လက်ခက်လားမခက်ဘူးเนาะဒါပေမဲ့ကိန်းတွေကိုကြည့်ရပါမယ်အ ਨੇ ကိန်းလားအများကိန်းလား Now ကျွန်တော်တို့ဒီဘက်ကပုံလေးကိုဆက်ပြီးတော့ကြည့်ကြည့်အောင်
Those are your hands. Those ဆိုကြရများတယ်ဝေးတယ်ဒါသိရမှာเนาะခေါင်းထဲကိုဒီအတွေးလေးဝင်လာ Those are your hands. အဲ့ဒါတွေကမင်းရဲ့လက်တွေတဲ့မင်းရဲ့လက်တွေဆိုပြီးတော့ပြောတယ်ပြောပြီးတော့ဝေးနေတော့เนาะတခုချင်းကိုပြန်ပြောတယ်ခွဲပြောတဲ့အခါကျတော့ singular ပြောတဲ့အခါကျတော့ That is your right hand. That is your left hand. Okay, เนาะအဲ့တော့ this that these those ကိုမိမိက demonstrative pronoun နေနဲ့သုံးပါလား demonstrative adjective နေနဲ့သုံးပါလားဆိုတော့အသုံးပြုပုံလေးကိုလည်းမိတ်ဆွေတို့ကိုအရှိတင်ခန်းစာမှာမျှဝေခဲ့ပါတယ်နော်ဟုတ်ပြီအဲ့တော့ကျွန်တော်တို့ကလေ့ကျင့်ပုံလေ့ကျင့်ဒီ practice လုပ်မယ်ဘယ်လို practice လုပ်ပါလဲမိတ်ဆွေတို့လည်းအရှိမနီလန်းလေးပြီးခဲ့တယ်လေ့ကျင့်ပုံလေ့ကျင့်ဒီနော် singular အတွက်ဟုတ်ပြီအဲ့တော့နောင်ကြီးတစ်ခုရှိတယ်ပေါ့ကိုယ့်ရဲ့အိမ်မှာโอเคကြည့်လိုက်မယ်ပေါ့နော်အဲ့ဒီနောင်က singular လားဒါမှမဟုတ်ရင် plural လားအရင်ခွဲလိုက်ပေါ့နော်အရှိတင်ငန်းစာမှာတော့ကျွန်တော်တို့ singular လေးမိတ်ဆွေတို့ကိုပုံစံလေး၃ကြောင်းလေ့ကျင့်ခိုင်းတယ် this နဲ့ that နဲ့ singular ဆိုတော့ this နဲ့ that နဲ့ plural ဆိုရင် these those โอเคเนาะ z อตันเนี่ยซ้อมมาเลย z อตันนี้เนี่ย z อตันนี้เนาะ this year that year ဒီဘက်ကကျတော့ this year တို့ရဲ့ z อตันนี้เนี่ยซ้อมมาเลยဟုတ်ပြီဒါဆိုရင်ကျွန်တော်တို့သိပြီနောင်ယူစဉ်းစားမယ်เนาะ point ထိုးမယ်ကိုလိုက်ကြည့်မယ်အဲ့ဒီကိုညွှန်ပြမယ်နောင်ဟာ singular လားအနည်းလားအများလားဒါကိုသိတယ်เนาะအနည်းဆိုရင် this that ဟုတ်ပြီဒါဆိုရင်နည်းဆက်ပြီးတော့စဉ်းစားကြည့်မယ်this lay အဲ့ဒီအနေကိန်းမှာမှညွန်ပြတဲ့ဟာ this lay ကနီးတယ် that lay ကဝေးတယ်ဒါဆိုရင်နီးတာနဲ့ဝေးတာသုံးချောင်းသုံးချောင်းစီကျွန်တော်တို့ဖော်ပြပြီးတော့လေ့ကျင့်လို့ရတယ်အဲ့တော့အရှိမမဲဆွေတို့ကိုလေ့ကျင့်ခိုင်းတဲ့ပုံစံတိုင်းသုံးချောင်းပြောလို့ရပြီအရှိတင်ခန်းစာမှာနော်ပြောခဲ့ပြီးဖြစ်ပါတယ်ဝေးနေတယ်ဆိုရင် that နဲ့သုံးပြီးတော့သုံးချောင်းလေ့ကျင့်လို့ရပြီနော်ပြီးရင်သူ့ကိုကျွန်တော်တို့ကနော်နံစားလေးနဲ့ this set အတွက်ဘာလို့သုံးပါလဲ it it ကိုသုံးပါမယ်နော် it is နောက်က is လေးပေါ့ဟုတ်ပြီကိုအိမ်မှာကြည့်လိုက်မယ်ကိုညွန်ပြပြောဆိုမယ်အရာဝတ္ထုကိုလေ့ကျင့်ဖို့နော်ကြည့်လိုက်တဲ့ခါကျတော့ plural အများကြီးဖြစ်နေဟုတ်ပြီအများကြီးဆိုရင်ခေါင်းထဲကို these နဲ့ those နဲ့ဝင်လာမယ်အဲ့ဒီအများကြီးဒီကိုဖော်ပြမယ်ဂိမ်းဒီအများကြီးဖြစ်နေတယ်နီးနေတယ်ဆိုရင် these သုံးမယ်ဝေးနေတယ်ဆိုရင် those သုံးမယ်โอเคเนาะသူတို့ကတော့ these နဲ့ those နဲ့ကို is နဲ့တွဲလို့ရလားမရပါဘူး are နဲ့တွဲရပါမယ်အဲ့ဒီမှာလဲမိတ်ဆွေတို့ this ဇာတ်ပုံစံတိုင်းပဲ3ချောင်း3ချောင်းစီလေ့ကျင့်လို့ရပြီအဲ့တော့ကိုဖော်ပြမယ်ဂိမ်းဒီအများဆိုရင် these နဲ့ those နဲ့သုံးပြီးတော့3ချောင်း3ချောင်းစီလေ့ကျင့်လို့ရပြီလက်ညှိုးတစ်ထိုးနဲ့ထပ်ပြီးတော့လေ့ကျင့်ပါเนาะအများကြီးအတွက်ပြီးရင်သူ့ကိုနံစားလေးအနေနဲ့ကျွန်တော်တို့ကဘာသုံးမလဲ they are သုံးမယ်โอเคเนาะ they are သုံးပြီးရင်အနောက်မှာလိုက်မဲ့ဂိမ်းတွေဒီအများဂိမ်းဖြစ်ပါတယ်သူ့ရဲ့တွေပါโอเคเนาะ s to es to ထည့်ပြရပါမယ်နောင်းလေးကိုအဲ့တော့ဒီပုံစံအတိုင်းဖြီးပေါ့เนาะဖြီးဆိုပါလဲ predicts လေ့ကျင့်မှုမိတ်ဆွေတို့ရဲ့အိမ်မှာလေ့ကျင့်လို့ရပါပြီโอเคเนาะလေ့ကျင့်ကြပါเนาะဒါဆိုရင်တော့ကျွန်တော်တို့လေ့ကျင့်ရင်ね this that these တို့ကိုပိုင်နိုင်သွားပါလိမ့်မယ်အရှိတင်ငန်းစာမှာကျွန်တော်တို့เนาะ this that ကို demonstrative pronoun နေနဲ့ရော demonstrative adjective နေနဲ့ရောသုံးထားတဲ့၃ချောင်းเนาะအဲ့ဒါမိတ်ဆွေတို့လေ့ကျင့်လို့ရပါပြီအရှိတင်ငန်းစာကိုပြန်ကြည့်ပါအချို့မိတ်ဆွေတွေကဒီတင်ငန်းစာရောက်လာတဲ့အခါကျရင်အရှိတင်ငန်းစာတွေကိုပြန်ကြည့်ပြီးတော့အစင်းလိုက်ကြည့်ပြီးတော့လေ့လာကြပါလို့အကြံပြုတိုက်တွန်းလိုပါတယ်เนาะโอเคနောက်ကျွန်တော်ဆက်ကြည့်အောင် his head is on the table သူ့ရဲ့အုတ်ထုတ်ကတဲ့ဇပွဲပေါ်မှာ on preposition the table now အဲကျွန်တော်တို့เนาะနေရာပြပုတ်လေးတွေအရှိမမိတ်ဆွေတို့ကြားဝေခဲ့ပြီဖြစ်တယ်လို့ပြောတာလားရှိတယ်လို့ပြောတာလားအဲရှိတယ်လို့ပြောတာเนาะသူ့အုတ်ထုတ်ကဇပွဲပေါ်မှာ he will w i l will w i l will လေးဒီเนาะမြန်မာလိုလေမိတ်ဆွေတော်တော်များများသိကြပါတယ်လိမ့်မယ်ပေါ့နော်
တခုခုကိုတယောက်ယောက်ကလုတ်လိမ့်မယ်လုတ်တော့မယ်ဆိုရင်ဝင်နဲ့နောက်ကဘတ်ဇီးရိုးလေးနဲ့ပြောတယ်နော်ဘတ်ဇီးရိုးဆိုတာဘာလဲဆိုရင်အဲ့ဒီကရိယာမှာ SD ESD EDD ING တွေဒါတွေမထည့်ဘူးပေါ့โอเคဒါဆိုရင်ကျွန်တော်တို့ကြည့်ပါအောင်ဒီနော်စာကြောင်းလေးမှာ He will take TK takes ဆိုတာယူတာပါ His head သူ့ရဲ့အုတ်ထုပ်ကို off the table ဇပွဲဘဝနဲ့ယူတော့မယ်လို့ဆိုလိုခြင်းဖြစ်ပါတယ်နော်ဇပွဲဘဝနဲ့သူ့ရဲ့အုတ်ထုပ်ကိုယူတော့မယ်โอเค so ဒီနေရာမှာကျွန်တော်တို့နော်မိတ်ဆွေတို့ဒါလေးလည်းမျှဝေပေးခြင်းပါတယ် TK takeWhether for, take off, okay? Take off your coat. Go in yi chulai ba. No, jenaru chutaru. So yin take off ne dou ma re. Panna chutaru, in yi chutaru, auto chutaru, dhali le dou mulu ya ba re. Wisi ne so yin put on, dhali le mat ha ba no. P-U-T put O-N on. Put on. Wisi ne lu, so lo jen phi ba. No? Eto, di zagalong li ya ba li le so yin,P-U-T put the ကရိယာဖြစ်ပါတယ် birth ကရိယာကို we လို့ကျွန်တော်ရေးလိုက်မယ်เนาะသူ့ရဲ့အရှိကောင်းကတော့ we are be birth for အဲ့ဒီ birth လေးနဲ့နောက်မှာ on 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 is a preposition okay so အဲ့ဒီရဲ့ကရိယာလေးရဲ့အနောက်မှာတဲ့ above သို့မဟုတ် preposition အဲ့လိုမျိုးတွေလိုက်တယ် above ဒီ preposition တွေကိုအားလုံးစုပေါင်းခေါ်တာဘာလို့ခေါ်လဲဆိုရင်Particles လို့ခေါ်ပါတယ်ဒါလေးလည်းမိတ်ဆွေတို့မှတ်ထားပါအောင်နော် above the preposition တွေပေါ့အဲ့လိုမျိုးနော်အဲ့လိုမျိုးကျွန်တော်တို့ကရိယာလေးနဲ့အနောက်က particles လို့ခေါ်တဲ့ above the preposition တွေနော်ပါလာတဲ့ဒီလိုမျိုးစကားစုလေးကို English လို့ phrase verb လို့ခေါ်ပါတယ်phrase birth ဘယ်လာလဲဆိုရင် p h r a s e phrase သကယ်စုဆိုရဟာလာနော် phrase birth ဆိုကရိယာအစုလေးတွေပေါ့အဲ့လိုမျိုးဒီ birth ရဲ့တလုံးရဲ့အနောက်ကနေပြီးတော့ particles လို့ခေါ်တဲ့ above the preposition တွေပြောင်းသွားတဲ့အခါကျရင်အဓိပ္ပာယ်တွေပြောင်းသွားတယ်နော်အဲ့လိုမျိုးကရိယာအစုလေးတွေကို english မှာ phrase birth လို့ခေါ်ပါတယ်ဒါလေးလည်းမိတ်ဆွေတို့တီအောင်လို့မှတ်ထားပါအောင်เนาะโอเคတခါတည်းပြောရင်ပြောရင်ねတီသွားအောင်ပေါ့เนาะအဲကျွန်တော်ငယ်ငယ်တုန်းကတီးပြီးသွားတယ် freeze birth day ဥပမာဆိုရင် sit down ထိုင်ပါ sit around ဆောင်းဆောင်ထိုင်တာ sit up မမတ်ထိုင်တာโอเคเนาะစရှိသဖြင့်ပေါ့ဥပမာဆိုရင်ဥပမာเนาะ I look he looks right birth လေးရှိရင်ကရိယာလေး look နောက်ကနေပြီးတော့ for လေးထည့်လိုက်တယ်Particles look for sharp we there's ready ပဲဖြစ်တယ်เนาะ now look after after look after tissue ဆောက်ရှောက်တယ်ဆိုရဲအဓိပ္ပာယ်မဖြစ်သွားဘူးလားဖြစ်သွားတယ် okay အဲ့ဒီအနောက်မှာလိုက်မဲ့ above the preposition နေရာလဲတလုံးဖြစ်ရင်လည်းဖြစ်မယ်နှလုံးဖြစ်ရင်လည်းဖြစ်မယ် look up up to look up to ဘာလို့ဒါလဲလေးစားတယ်ကြည်ညိုတယ် respect ဆိုလိုခြင်းဖြစ်ပါတယ်เนาะဒီကရိယာလေးရဲ့နောက်ကနေပြီးတော့ particles လို့ခေါ်တဲ့ above the preposition နေပြောင်းသွားတယ်เนาะအဓိပ္ပာယ်တွေပြောင်းသွားတာเนาะအဲ့ဒါကိုဘာလို့ခေါ်လဲ phrase above ကရိယာအစုလို့ခေါ်တယ်တဲ့เนาะဟုတ်ပြီ now look down onလုတ်ကြည့်တယ်ဒေါင်းအောက်ကိုအုံးအပေါ်ပြန်ကြည့်တယ်ဒီလိုပြန်ကြည့်တာရောအဲ့လိုမဟုတ်ပါဘူး look down on ဆိုတာနော်အထင်မြင်သေးတာကိုဆိုလိုခြင်းဖြစ်ပါတယ်အထင်မြင်သေးသည်ဆိုတဲ့အဓိပ္ပာယ်ဒါဆိုရင်မိတ်ဆွေတို့ freeze birth ဆိုတာဘယ်လိုပုံမျိုးလဲဆိုတာမိတ်ဆွေတို့နည်းနည်းအကြံမြင်သိပြီလို့ယူဆပါတယ်နော်ဒါလေးလည်းအလင်းတင်လို့ကျွန်တော်တို့ထည့်ပြောသွားပါတယ်အရှိမလဲ collocation ဆိုတာပါလဲ idiom ဆိုတာပါလဲပုံစံလေးတွေနမူနာမိတ်ဆွေတို့ကိုထည့်ပြောခဲ့ပါတယ်နော်Okay so ဒီနေရာမှာတော့ဒီစာကြောင်းမှာတော့သူကเนาะဒီ take off ကိုတုံးထားတာမဟုတ်ပါဘူးเนาะချွတ်တာကိုပြောတာမဟုတ်ပါဘူးเนาะဘယ်ကယူมาလဲဆိုရင်ဒီ off လေးဒီ from ဆိုတဲ့အဓိပ္ပာယ်လေးတက်ရောက်ပါတယ် from မှဆိုတာเนาะ he will take his hat off the table သူ့ရဲ့ဇပွဲကို
take ယူတယ်ဆိုရဲနော်ကရိယာပဲတုံးထားခြင်းဖြစ်ပါတယ်ဇပွဲကနေယူတော့မယ်တော့မယ်ယူလိမ့်မယ် will နဲ့တုံးထားပါတယ်โอเคနော်အဲ့တော့မိတ်ဆွေတို့ကလည်း will နဲ့နောက်က buff 0လေးဒါလေးနဲ့နော်တုံးပြီးတော့စာကြောင်းလေးတွေပြောလို့ရပါတယ်တော့မယ်လိမ့်မယ်โอเคနော် I'll come tomorrow ငါမနေ့ပြန်လာမယ်โอเคဘာလုပ်မှာလဲဘာလုပ်လိမ့်မလဲဘာလုပ်တော့မယ်ဆို will နဲ့တုံးလို့ရပါတယ်စူးစမ်းပြီးတုံးကြည့်ပါဦးနော်โอเคနောက်တစ်ခုကတော့ဘာလဲဆိုရင် he is taking it off the table off the table ကဇပွဲမှအဲ့ဒါကို it it ကဘာယူညွှန်းနေတာလဲဘာအကြောင်းအရာကိုပြောနေတာလဲဆိုတော့ his head ဟုတ်လားသူ့ရဲ့အုတ်ထုပ်သူ့ရဲ့အုတ်ထုပ်ဆိုတာပြန်ပြီးတော့မပြောချင်တော့ဒါကြောင့်မလို့ pronoun သုံးထားတာနော် he is taking it off the table.ဇပွဲကနေပြီးတော့အဲ့ဒါကို you နေတယ်နေတယ်လို့ပြောတယ်ဒါဆိုမိစရုံဖတ်ပါဦးနော် am is are လေးနဲ့အနောက်ကကျွန်တော်တို့ပြောပြရတာဗာလဲ buff ing ပြောပြောကျွန်တော်တို့ပြောပြောကြတာနော် buff ing buff ing ကို grammar term ရအခေါ်အဝေါ်လေးရနော် present participle လို့ခေါ်ပါတယ် presentparticipal လို့ခေါ်ပါတယ်โอเคเนาะဒီပုံစံလေးတွေဘာလဲဆိုရင်လောလောဆယ်အခြေအနေမှာဖြစ်ပျက်နေတဲ့ကိစ္စတွေမျက်မှောက်ခေတ်ကာလမှာဖြစ်ပျက်နေတာစကားပြောနေတဲ့အချိန်မှာဖြစ်နေတာကိုပြောတဲ့အခါကျရင်ဒီပုံစံလေးနဲ့သုံးလို့ရပါတယ်မြန်မာလိုကတော့ကျွန်တော်ပြောကြရပါလဲနေတယ်နေတယ်ပေါ့โอเคเนาะနေတယ်နေတယ်ပေါ့ဒါကြောင့်မို့ grammar မှာကျတော့သူ့ကိုဘယ်လိုခေါင်းစဉ်တက်ထားလဲဆိုတော့P-R-E-S-E-N-T, present, C-O-N-T-I-N-U-O-U-S, continuous. The true grammar is P-R-O-G-R-E-S-S-I-V-E, progressive. No? Tense, so we do, don't jar. Here, this is the only thing that I'm going to say. The true grammar is out there. Present, progressive, so we do, oh, I'm going to say, so we do, I'm going to say, so we do.present continuous လို့သုံးထားပါတယ် present continuous ဆိုရဲခေါင်းစဉ်အောက်မှာဆိုရင်ဒီအခုပြောတဲ့ am is plus verb ing verb ing ဆိုတာက present participle ဒီအသုံးလေးနဲ့နေတယ်နေတယ်ဆိုပြီးတော့သုံးတာသင်ခန်းစာရှိပါတယ်เนาะအဲတော့ကျွန်တော်ကသင်ခန်းစာအများကြီးပြောကြရမလို့တခါတည်းချရေးပေးလိုက်ပြီเนาะအဲတော့သူက he is taking it off ဘာလုပ်တာလဲ you need be you need it off the table ဘယ်ရလဲဇပွဲကနေယူနေတယ်လောလောဆယ်လုပ်နေတဲ့ action ကိုပြောတာနော်လုံဆောင်ချက်အဲ့တော့မိတ်ဆွေရော what are you doing now what are you doing now ဘာလုပ်နေလဲအခုဘာလုပ်နေလဲကြည်နေနေပေါ့နော်Hey, what are you doing down there? There? Hey, ma, I'm learning. I'm learning. ဟုတ်ပြီ။နောက်တကြောင်လေးရတော့ he took it off the table. off ဒီနေရာမှာ off the ခုန take the off the ပုံစံမဟုတ်ပါဘူး။ from မှဆိုတဲ့ပုံစံလေးဖြစ်ပါတယ်။ဇပွဲကနေသူအဲ့ဒါကိုယူခဲ့တယ်။အဲ့ဒါဆိုတော့ဘာကြီးလဲ။အုတ်ထုတ်ကိုပေါ့။သူဇပွဲကနေအုတ်ထုတ်ယူခဲ့တယ်။ took took အဲ့တော့ကျွန်တော်တို့ဒီကရိယာနော်ကရိယာတွေရဲ့တလုံးကိုလေးလာပြီးဆိုရင်ကရိယာမှာလေเนาะ regular verb ဆိုတာရှိတယ် regular ဆိုတာပါလဲဆိုရင် verb 2 day verb 2ဆိုတာကဒါအမေစီတို့သိနေကြအတိုင်းပြောလိုက်တာเนาะโอเคเนาะအမှန်ဆိုရင်တော့ past day verb 3 day verb 3ဆိုတာက grammar ခေါ်ဆိုရင် past participle day အဲ verb 2 verb 3 day ပြောင်းတဲ့အခါကျရင်เนาะပုံမှန်ပြောင်းရင်ကျွန်တော်တို့က ed ပေါင်းတယ် ed အနောက်ကနေပေါင်းလိုက်တယ်လीโอเคเนาะအဲ့ဒါကို
regular verb လို့ခေါ်တယ်ပုံမှန်ပုံမှန်ကိရိယာတွေ regular ဘာပုံမှန်လဲဆိုရင်ကျွန်တော်တို့ပြောပြောနေတဲ့ verb 2တွေနော် verb 3တွေပြောင်းတဲ့ခါကျရင်နောက်ကနေ ed ပေါင်းလိုက်တာနော်တချို့ကိရိယာတွေကကြတော့အဲ့လို past တွေ past participle တွေပေါင်းတဲ့ခါကျရင် ed ပေါင်းလို့မရဘူးဟုတ်ကဲ့နော် ed ပေါင်းလို့မရဘူးအဲ့တော့အဲ့ဒါတွေကိုဘာလို့ခေါ်လဲဆိုရင် irregular verb တွေလို့ခေါ်တယ် irregular အဲ့ဒီ irregular verb လေးတွေတိတက်ထုတ်ထားရလေးရှိပါတယ်အဲ့ဒါနောက်သင်ခန်းစာတွေမှာမိတ်ဆွေတို့မျှဝေပေးပါမယ်โอเคเนาะ irregular verb ဆိုတော့ပုံမမှန်ဘူးပေါ့ပုံမမှန်ဘူးဆိုတာဘာလဲဆိုရင် take take ကနေပြီးတော့เนาะ past ပြောင်းတဲ့ခါကျတော့ take ed take it take itအဲ့လိုလားမဟုတ်ဘူးနော်ဘာဖြစ်သွားလဲ take ကနေ took took ဘာ3လို့ခေါ်တဲ့ past participle ဆို taken taken okay နော်အဲ့ဒါတွေကို irregular verb တွေလို့ခေါ်ပါတယ်တံပြောပါမယ် regular irregular verb ဆိုတာဘာလို့ပြောရလဲဆိုရင်ကိရိယာတစ်လုံးကကျွန်တော်တို့ပြောပြောနေတဲ့ verb 2 verb 3နော် past တွေ past participle တွေအဲ့ဒီ ያ တွေပြောင်းတဲ့ခါကျရင်ပုံမှန်အားဖြင့် ed ပေါင်းလိုက်ရုံပဲအဲ့ဒါတွေကို regular verb လို့ခေါ်တယ်။ဒါပေမဲ့တချို့ကရိယာတွေဒီအဲ့ဒီ ed ပေါင်းလို့မရပါဘူး။ဒီလိုစကားလုံးမျိုးတွေပေါ့။နောက်ပြီးတော့ put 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 ဒါပဲ။နော်။ ed တွေပေါင်းလို့မရတော့ဘူး။အဲ့ဒါကို irregular verb လို့ခေါ်ပါတယ်။မြန်မာလိုပြန်မယ်ဆိုတော့ပုံမှန်ကရိယာပေါ့လေ။နော်။အဲ့တော့ကရိယာတစ်လုံးမှာလဲနော်အနောက်မှာကံလိုလားကံမလိုလားဒါမျိုးတွေလေးဆက်ပြီးတော့ရှိပါတယ်မိတ်ဆွေတို့ကိုမျှဝေချင်တာတွေကအများကြီးရှိပါသေးတယ်နော်ကဲဒါဆိုရင်ဒီစာကြောင်းလေးပြန်ကြည့်ပါ he took it off the table the way ကနေပြီးတော့သူ့ရဲ့အုတ်ထုပ်ကိုယူသွားခဲ့ကဲနည်းနည်းစဉ်းစားကြည့်မယ်နော်ယူသွားခဲ့တယ်ဆိုတော့အဲ့ဒီ action လုံဆောင်ချက်ကလုံနေတုံးလားပြီးသွားပြီလားမပြီးသေးဘူးလားပြီးသွားပြီနော်ပြီးသွားပြီပြီးသွားပြီအဲ့ဒီလူမျိုးကိုအတိတ်မှာလုပ်ခဲ့တဲ့ကိစ္စတွေကိုပြောမယ်ဆိုရင်တော့ကျွန်တော်တို့ကပြောတယ် verb 2 verb 2 past tense နဲ့သုံးတယ်ပေါ့နော်โอเคဒါတွေကတော့ past simple tense ပါညာအစရှိသဖြင့် grammar သင်ခန်းစာတွေဆက်ပြီးတော့မျှဝေတဲ့ခါကျရင်ဆက်ပြီးတော့ပြောပြပါမယ်โอเค he will put his hat on his hat အများကြီးသိများကြမလို့တော့နော် he will တော့မယ် he will မိတ်ဆွေတို့သုံးလို့ရတယ်နော်Well နဲ့သုံးပါဒါပါလေသူ့ဘာကိုပြတယ် action လုံဆောင်ချက်တစ်ခုကိုလုံတော့မယ်အရင်ပြောတယ်လုံတော့မယ်လုံနေပြီပြီးတော့ဟင်လုံခဲ့တယ် we do လို့ရေးလိုက်မယ်အလွယ်ပေါ့နော် simple past တဲ့မှာနော်ဒါဆိုရင်ပုံစံအခြေအနေ၃ခုနော်အဲ့တော့လှုပ်ဆောင်ချက်လှုပ်ဆောင်ချက် action ကိုဒီအခြေအနေ၃ခုနဲ့ဖော်ပြလို့ရတယ်လုံတော့မယ်လုံနေပြီလုံခဲ့တယ်အဲ့ဒါစကားပြောတဲ့လေ့ကျင့်လို့ရပြီနော်မိတ်ဆွေတို့လေ့ကျင့်လို့ရပြီကြည့်ပါ he will put his hat on his hat သူရဲ့ခေါင်းပေါ်မှာအုတ်ထုပ်ကိုမလုပ်တော့မှာဆောင်းတော့မယ်ဆောင်းတော့မယ်ဆောင်းတော့မယ်โอเคเนาะพุทพุทอนซ้อมတော့มั้ยด้อมั้ยเนาะด้อมั้ยဆိုတော့လုတ်ပြီးသွားပြီလားမလုတ်ရသေးဘူးโอเคเนาะကိုက तू လုတ်မဲ့ဟာကိုလှမ်းပြောလိုက်တာကဲ now ညောင်လေး he is putting his hat on his head သူ့ရဲ့ခေါင်းပေါ်ဘာလုတ်လဲซ้อมနေတယ်โอ้ဟိုမှာဟိုမှာမပြီးသေးဘူးလုတ်နေတယ်လုတ်နေတယ်โอเค beauty put တွေ့တိုင်းเนาะကျွန်တော်တို့ကဟာအဲ့ဒါကလေ b1 ကြီးပါ b1 ကြီးပါဆိုပြီးတော့မပြောနဲ့เนาะအဲ့ဒါကလည်း irregular verb ပါပဲ put ပါပဲเนาะဆိုတော့ဒီနေရာမှာအခြေအနေက simple past သုံးထားပါတယ် we2 ပါเนาะ he put his hat on his head သူခေါင်းပေါ်မှာအုတ်ထုပ်ဆောင်းခဲ့တယ် he put it on ဆောင်းခဲ့တယ်လုပ်ပြီးသွားပြီ။ဆောင်းပြီးသွားပြီ။ဆောင်းခဲ့တယ်။
Also you can eat some of the bone model. Some we do have. It was on the table. It is on his head. It was. Pikeda, shigeda. Okay, was li lavi, no? Amizaniyama, bari lavi, was li lavi. Pikeda, shigeda, so in a nege into a was go tombido, a miyake into a will go tombami. Okay, no? A nege into a was go tombido, a miyake into a will go tombami. Da jamlu, a nege singular pitted to jamlu, it was. It was on the table. Zabwebo ma, she get it. It is, oh, it is, you know. I know, a chini lia bale. Was the, be get it, chini go, pobia bido. Is the, lolo de chini de chini go, pobia de. It was on the table. Zabwebo ma, she get it. It is on his hat. Tu gambo ma, edaga, a kushi de. Okay, no? So, M is a ne, was worthy, a chain galali, guachabare, dababe, no? A chain galali, begin a chain galali, go dome swing, a negain to a singular to a was go dome be door, a meagain to a will go dome, dabbe me, takushi daga, no? Takushi da, mezu jiba, no? I, we, you, they, he, she, it. No, was there when it? Don't it hard? I don't know. I go, was there? Don't mommy. Was there? Don't mommy. No, ha, see, I go, were, when it? Don't me out. Yare. And I got conditional sentence. A chini to go, pop yare, come on. Don't it start on you, my don't the law that I was by no. Might have on no. I was by. တကယ်လို့ WEI will I နဲ့သွားတွဲကျင်နေဆိုရင်သုံးတဲ့အစားအကြောင်းပုံစံတွေရှိပါတယ်အဲ့ဒါ conditional sentence လို့ခေါ်ပါတယ်နော် conditional sentence မှာလဲ sentence ပုံစံမျိုး 1 2 3 4 5 အစရှိတဲ့ပြပုံစံတွေရှိပါတယ်အဲ့ဒါနောက်မှကျွန်တော်တို့ဆက်သွားမယ်နော်မရဘူးလားဆိုရရတယ်ဒါပေမဲ့ဒီပြပုံစံဖြစ်ပါတယ်နော် I was hobby we you they ဆိုရင် WEI will he she it ဆိုရင် WES was အဲ့ဒါလေးမှတ်ထားပါအောင်နော်ဒါတွဲပုံတွဲနေပါနော်ဟိုဟာနဲ့တွဲလို့မရဘူးလားဒီဟာနဲ့တွဲလို့မရဘူးလားရတယ်ဒါမဲ့အခြားအခြေအနေပါဒါနောက်မှလာပါမယ်နော်ဟုတ်ပြီဒါဆိုရင်ဒီစာကြောင်းနှစ်ကြောင်းကိုကြည့်လိုက်ခြင်းအဖြစ်ဘာကွာခြားလဲဆိုရင်အချိန်ကာလလေးကွဲသွားတယ် It was ဖြစ်ခဲ့တယ် အခုလာမဟုတ်တော့ဘူးနော်ပြီးခဲ့တဲ့အချိန် It was on the table It is on his head ဒါဆိုရင် past အတိတ်ကာလဆိုတာပါလေ အတိတ်ကာလဆိုတာဆိုတာကျွန်တော်တို့အရှိမပြောခဲ့ရဲ့နော်ဒီဆိုတို့ဆိုတာပြီးသွားပြီအဲ့ဒါအတိတ်ပဲမိတ်ဆွေပြန်ပြီးတော့နှစ်ဖူးပေါ်လက်တင်စဉ်းစားလိုက်တဲ့အချိန်မှာမစဉ်းစားခင်အချိန်ကအဲ့ဒါအတိတ်ဖြစ်သွားပြီโอเคနော်အတိတ်ဖြစ်သွားပြီအဲ့တော့လောလောဆယ်အချိန်နေနော် present time ယခုပြစ္ဆုတ်ဘဏ်မှာအကောင်းဆုံးလုပ်နေခြင်းဒီအတိတ်ဒီလည်းကောင်းလာသလိုအနာဂတ်ဒီလည်းကောင်းလာမယ်โอเคနော်အဲ့တော့လောလောဆယ် present time မှာ No, ပြစ္ဆုတ်ဘဏ်မှာမိတ်ဆွေတို့လေးလာနေတာကိုတေချာလေးလေ့ကျင့်ထားမှာအတိတ်မှာလဲအတွေ့အကြုံတွေဖြစ်လို့အနာဂတ်မှာလဲ challenge တွေစိန်ခေါ်မှုတွေကိုရင်ဆိုင်ဖို့ ready ဖြစ်သွားပြီ။โอเคเนาะဒါကြောင့်မလို့လက်ရှိချိန်ဒီအကောင်းဆုံးဖြစ်ပါတယ်ဒါကြောင့်မလို့အချိန်ယူပြီးတော့မိတ်ဆွေတို့လေ့ကျင့်လေ့လာကြပါเนาะ။တိုက်တွန်းလို့ပါတယ်ဒါလေးတွေမှတ်ထားပါเนาะ။ဟာဆရာကြီးလွတ်သွားတယ် ဒါဆိုရင်တော့เนาะလွတ်သွားတယ်ဆိုရင်ခုနအရှိကိုပြန်ပြီးတော့ပြန်ရေးကြည့်လိုက်ပါအဲတော့ဟာလို့เนาะရေးကြည့်လိုက်ပါအချိန်နေ၃မျိုးနဲ့ဖော်ပြလို့ရပြီဒါဆိုမိတ်ဆွေတို့ action တစ်ခုကိုเนาะလှုပ်ဆောင်ချက်တစ်ခုကိုအချိန်နေ၃မျိုးနဲ့ဖော်ပြပြီးတော့အိမ်မှာလေ့ကျင့်လို့ရပြီโอเคเนาะအဲထပြီးတော့လေ့ကျင့်မယ်ကဲအဲဒါဆိုရင်ကျွန်တော်တို့စဉ်းစားကြည့်မယ်နောက်လေ့ကျင့်ပုံလေ့ကျင့်နေ တမျိုးဖီးပေါ့နော်ပရက်တစ်လုပ်ဖို့ကိုယ့်ကိုယ်ပဲစဉ်းစားတခြားလူကိုမစဉ်းစားနဲ့ကိုယ့်ကိုယ်ပဲစဉ်းစားလိုက်နော်ငါညစာစားတော့မယ် I will have dinner
เสียอีทีอีทีเนี่ยต้องไม่เอาละย่าล่ะวะต้องหมดต้องขึ้นเลยสวยเนาะหลุดออกมั้ยเนาะหลุดออกมั้ย Now ลงเนบี I N H V E have the ชื่อดีหลูပြောတာမဟုတ်ပါဘူးเนาะ eat စားတာတောက်တာလဲ eat เนี่ยเนาะ have เนี่ยต้องလို့ရပါတယ်ဒါလေးလက်မှတ်ထားပါ I'm having dinner ဘာလုပ်နေလဲညာစာစားနေတယ်ဒုတိယအခြေအနေเนาะပြီးပါရင်နောက်ဆုံးအခြေအနေစားခဲ့တယ် I ate D A T E ate စားခဲ့သည်ဆိုတဲ့နေရာမှာ H D head ကိုရေးလို့မရဘူးလားတုံးလို့မရဘူးလားရပါတယ်เนาะဒါလေးကိုလည်းမိတ်ဆွေတို့ကိုပြောချင်ပါတယ်เนาะ H V have H D head H D head ရှိတယ်လို့ပြောတာနဲ့မဟုတ်ပဲနဲ့စားတာတောက်တာဆိုလဲ H V have ကိုတုံးလို့ရပါတယ်โอเคเนาะတော့ကြာတတိယတစ်ကြောင်းမှာ88ရေးလိုက်တော့ဟာအပေါ်မှာ HD head ကိုရေးလို့မရဘူးလားလို့မိမှာဆိုလို့ဒါလေးကိုကြားဖြတ်ပြီးတော့အမေဆွေတွေကိုပြောပြရစီเนาะโอเคဒါဆိုရင်လုံဆောင်ချက်တစ်ခုကပါလေညစာစားတယ်ညစာစားတယ်ဆိုရင်လုံဆောင်ချက်တစ်ခုကိုအခြေအနေ3မျိုးနဲ့ well buff 0နဲ့1မျိုးလုံးနေတယ်လို့ပြောခြင်း am is a plus verb ing လို့ခေါ်တဲ့ present participle ပုံစံနဲ့တမျိုးเนาะ verb ing လေးမမြင်ပါဆိုဒီဘက်ကိုပြန်ပြောင်းရေးလိုက်မယ်နည်းနည်းလေးကတ်ရေးလိုက်မယ်ကျွန်တော်เนาะ am is เนาะအားလေးနဲ့ present participle နဲ့ပုံစံတမျိုးပြီးတော့ verb 2လို့ခေါ်တဲ့เนาะ simple past ပုံစံတစ်မျိုးအဲဆိုမိတ်ဆွေတို့ action တစ်ခုကို3မျိုးနဲ့ကြိုးစားပြောပြီးတော့လေ့ကျင့်လို့ရပါပြီလေ့ကျင့်ပါနော်ဒါလေ့ကျင့်ပုံလေ့ကျင့်ပြီးနောက်တစ်ခုပါစကားပြောတော့လေ့ကျင့်ထားပါဒါဆိုရင်အခြေအနေ3မျိုးနဲ့ကိုပြောတတ်သွားလိမ့်မယ်နော်လိမ့်မယ်တော့မယ်နေတယ်ပြီးခဲ့တယ်ဆိုတဲ့အဓိပ္ပာယ်ပေါ့နော်โอเคကျွန်တော်စာကြောင်းလေးကြည့်အောင် he will take his off ဟိဒါဘာလို့တော့မလဲ should do me will no သုံးတဲ့စာကြောင်းကြည့်နော် will he is taking his at office at ဘာစာကြောင်းလဲ am is plus verb ing နေတယ်နေတယ် okay no now ဒီမှာဒီစာကြောင်းလေးကြည့်ပါ he took his at off ชุบขึ้นดิ it is in it done ดาชุบပြီးသွားပြီเนาะပြီးသွားပြီดาအခုလောလောဆယ်အချိန်နေမှာပါ it is in it done သူ့လက်ထဲမှာအဲ့တော့ခုနကျွန်တော်တို့လေ့ကျင့်တယ်လို့ပဲဒါက one ဝယ်လေးနဲ့ two am is plus verb ing present participle လေးနဲ့ three past tense လေးနဲ့ past two လေးနဲ့ okay လေ့ကျင့်ပုံလေ့ကျင့်နေပြီเนาะမိတ်ဆွေတို့လေ့ကျင့်ပါနောက်ဆုံးစာကြောင်းလေးကတော့ he's had it in his hand သူ့ရဲ့အုတ်ထုတ်ကသူ့လက်ထဲမှာအခုရှိတာလားရှိခဲ့တာလား is now it was on his head was she ခဲ့တာ on his head သူ့ခေါင်းပေါ်မှာရှိခဲ့ပါတယ်အဲ့တော့သူ့အုတ်ထုတ်ကအခုသူ့လက်ထဲမှာသူ့ခေါင်းပေါ်မှာရှိခဲ့ပါတယ် was လေးပါထပ်တိုးလာပါပြီနော်โอเคဒါဆိုရင်မိတ်ဆွေတို့အနေနဲ့ခုနเนาะ action တစ်ခုပေါ့ကိုလုံးမဲ့ဟာပေါ့တခြားလူမဟုတ်ကိုကိုပဲတွေးเนาะကိုလုံးမဲ့ action တစ်ခုပေါ်မှာမူတည်ပြီးတော့เนาะဒီအခြေအနေလေး3ခု3ပြီးတော့စပြီးတော့လေ့ကျင့်ကြပါလို့တိုက်တွန်းရင်းနဲ့เนาะမိတ်ဆွေတို့ကိုအကြံပြုရင်းနဲ့လေ့ကျင့်ပုံလေ့ကျင့်နည်းလေးတရားပြောရဲเนาะနောက်သင်ခန်းစာမှာကျွန်တော်တို့ပြန်တွေ့ကြပါမယ်ကျွန်တော်တို့သင်ခန်းစာတွေဒီ grammar ဤပဲမဟုတ်ပါဘူးအားလုံးပါပါတယ်เนาะစကားပြောတော့လဲပါတယ်စာရေးဖို့ပုံစံတွေလဲပါပါတယ်အားလုံးကိုကျွန်တော်တို့သိတဲ့နည်းနည်းလေးကိုစူးစားပြီးတော့မျှဝေသွားပါမယ်လို့မျှဝေနေတဲ့သင်ခန်းစာလေးကအခြေခံနေစပြီးတော့လေ့လာနေတဲ့မိတ်ဆွေတို့
တခုခုရရှိသွားမယ်ဆိုရင်မျှဝေရကြိုးနှက်ပါပြီအချိန်ပေးပြီးတော့တိရှိလေးလာပြီးတဲ့အတွက်အားလုံးကျေးဇူးများကြီးတင်ရှိပါတယ်လေးလာရင်းနဲ့လေ့ကျင့်ကြပါ